လုံးပဲမင်္ဂလာပါ Trump မြန်မာအနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါတက်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့တောင်ကိုရီးယားမင်းသမီးဆောင်ဟေဂျိုရဲ့အလှပနဲ့ပတ်သက်လို့အဆိုတော်ပီအိုရဲ့ခန်းစားမှုတချို့ကိုပြန်လည်မျှဝေပြပြပေးသွားမှာဖြစ်ပါတယ်နာမည်ကျော် K-pop အဖွဲ့တစ်ဖွဲ့ဖြစ်တဲ့ Blobby ရဲ့အဖွဲ့ဝင်ပီအိုဟာတောင်ကိုရီးယားရဲ့ထိတ်တန့်မင်းသမီးဆောင်ဟေဂျိုနဲ့ပတ်သက်လို့ Radio Star Season မှာသူ့ရဲ့ခန်းစားချက်တချို့ကိုပြပြခဲ့မှုပါတယ်ဇန်နဝါရီ16ရက်နေ့တုန်းက MBC ရဲ့ Radio Star Season မှာ PO ကဧည့်သည်ဖြစ်ပါဝင်ခဲ့ပြီးအဲဒီမှာဆောင်းဟေဂျိုရဲ့အလှပနဲ့ပတ်သက်လို့သူဘလို့ခန်းစားရတယ်ဆိုတာပြောပြခဲ့တာပဲဖြစ်ပါတယ် Radio Season Interview မှာ PO ကဆောင်းဟေဂျိုကို Boyfriend ဆက်ကရိုက်ကူမှာပထမဆုံးစမြင်မှုတာဖြစ်ပြီးသူမနဲ့အတူရိုက်ကူရတဲ့ရှာရှာပါပါဇာဝင်တဲ့တကယ်ရှိခဲ့ပါတယ်ရှိုက်ကူရဲ့မတိုင်ခင်သူမနဲ့တွေ့ရင်စိတ်လှုပ်ရှားမနေရအောင်ကျွန်တော်ရဲ့စိတ်ကိုယ်တော်ကြိုတင်ပြင်ဆင်ထားခဲ့ပါတယ်။သူမစီကိုလျှောက်သွားပြီးကျွန်တော် TV ထဲမှာပဲမြင်တွေ့မှုတွေတယောက်ပါလားဆိုပြီးစကားပြောနှုတ်ဆက်မယ်လို့ကျွန်တော်တွေးထားခဲ့တာပါ။ဒါပေမဲ့သူမကကျွန်တော်ဘက်ကိုလှည့်ပြီးပြုံးပြလိုက်တဲ့အခါမှာတော့ကျွန်တော်ပြင်ဆင်ထားခဲ့တာတွေကိုဘာမှမလုပ်နိုင်ပဲပြုံးယုံပဲပြုံးပြနိုင်ခဲ့ပါတယ်။တကယ်ကိုအယုံမလေးတယောက်လမ်းလျှောက်လာပြီးစကားပြောနေတယ်လို့ပါပဲ။ကျွန်တော်ကသူမရဲ့ပြိတ္တလည်းဖြစ်တော့ကျွန်တော်ရဲ့ရှင်တွေအရင်ကထပ်ပူခုံနေခဲ့ပါတယ်လို့ပြောပြခဲ့ပါတယ်။ပီအိုက boyfriend စကားမှာပပူခန်းရဲ့ညီဖြစ်ပါဝင်တည်ဆောင်ခဲ့တာဖြစ်ပါတယ်။အစီအစဉ်တက်ဆက်သူဖြစ်တဲ့ Game Gura ကဒါပေမဲ့မင်းတခြားလပတဲ့အမှုပညာရှင်တွေကိုလည်းမြင်မှုခဲ့မှာပေါ့လို့မေးတဲ့အခါမှာတော့ပီအိုကဆောင်းရီဂျုံမှာတော့တခြားဘသူနဲ့မှမတူညီတဲ့အလှတရားမျိုးရှိနေပါတယ်လို့ပြန်ပြောခဲ့ကြောင်းသိရပါတယ်။အခုလိုမျိုးနမဲကျော်အမှုပညာရှင်တွေရဲ့စိတ်ဝင်စားစရာအကြောင်းအရာမျိုးစုံကို Trump မြန်မာအနေနဲ့အမြဲတက်ဆက်ပေးနေရဖြစ်လို့စောင့်ကြည့်အားပေးပါအောင်လို့ဖိတ်ခေါ်လိုက်ပါတယ်။